We have a barista competition, latte art, gelato masterclasses, and also coffee education seminars, which is all focused on developing staff, developing knowledge of the whole industry to help improve. မကြခင်လာရောက်ပြသဖို့ရှိနေတဲ့ဟိုတယ်နဲ့ခီးသွားလာရင်းနဲ့စားတောက်ကုန်တွေကိုနိုင်ငံပေါင်း28နိုင်ငံကနေပြသတော့မှာပါ Food and Hotel မြန်မာ2060ပြပွဲမှာတော့နိုင်ငံတကာကစိတ်ဝင်စားသူတွေကထုတ်ကုန်နဲ့ဝန်ဆောင်မှုအမျိုးအစားပေါင်း1000ကျော်ကိုလာရောက်ပြသကြမှာပါ We have 25% more companies exhibiting at the show so we ရင်းနှီးကထပ်ပြသသူ25ရာခိုင်နှုန်းပုံမှန်ပါဝင်လာမှာပါပြည်ရောပြည်ပကပါတတသူပုံမှန်ပါဝင်လာမှာမို့လာရောက်ကြည့်ရှုဖို့ဖိတ်ခေါ်ကြပါတယ်။ပြပွဲမှာပြိုင်ပွဲတွေလည်းအများကြီးပါဝင်မှာဖြစ်ပါတယ်။ခီးသွွားကဏ္ဍဖွံ့ဖြိုးလာတာနဲ့မျှလာရောက်လက်ပတ်သူတွေဟာမြန်မာနိုင်ငံရဲ့ရိုးရာအစားအသောက်တွေလေ့လာရင်အစ်စ်ပြန်လည်ဝေမျှလို့လည်းရပါတယ်။ဇွန်လ1ရက်နေ့ကစပြီးတော့3ရက်ကြာပြတာဖို့ရှိနေတဲ့ဒီပြပွဲမှာကိုရီးယား၊မလေးရှား၊စင်ကာပူ၊ထိုင်ဝမ်၊ထိုင်းနဲ့တူရကီစတဲ့နိုင်ငံတွေပါဝင်မှာဖြစ်တယ်လို့နိုင်ငံတကာပြာခန်းတွဲကြီး6ခန်းနဲ့ပြသဖို့ရှိနေပါတယ်။ Food and Hotel မြန်မာ2060ပြပွဲမှာတော့အစားအသောက်နဲ့ဆိုင်နဲ့စက်ပစ္စည်းတွေကိုလည်းရောင်းချပေးဖို့ရှိပြီးစားသောက်ဆိုင်လုပ်ငန်းရှင်များအသင်းကလည်းစားသောက်ဆိုင်နဲ့ပတ်သက်တဲ့တိလူသမားတွေကိုဖြည့်ကြားပေးဖို့ရှိနေကြပါတယ်။ကျွန်တော်တို့ရဲ့စားသောက်ဆိုင်လုပ်ငန်းနဲ့ပတ်သက်တဲ့အကြောင်းတွေသိချင်တယ်ဆိုရင်ကျွန်တော်တို့မှဖြည့်ကြားပေးတယ်။ကျွန်တော်ရဲ့ဝန်ထမ်းတွေလည်းရှိသလိုကျွန်တော်တို့ coordination ရှိနေမှာပါ။ဆိုတော့အတင်းဝင်နေတဲ့လူတွေဆိုရင်ဒါရိုက်ဝန်လို့ရတယ်။နောက်သူတို့ဒီပြပွဲခင်းခြင်းနဲ့ကိစ္စတွေမှာပြပွဲတွေမှာလည်းကျွန်တော်တို့ကအောင်းအကူညီပေးပါတယ်။ဒီပွဲကတော့ဟလာသူစိုင်းသေးသေးပဲဖြစ်ဖြစ်စိုင်းကြီးကြီးပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဒီ food industry တွေကလူတွေကတော့အဓိကလာရောက်အကြီးတင်းတဲ့ပွဲတွေဖြစ်ပါတယ်။ခုနကပြောလို့လို့ပဲစိုင်းငန်းပေါင်းကုမ္ပဏီပေါင်း220ပါလားပြမှာဖြစ်တဲ့အတွက်သေးတဲ့လူတွေအတွက်လည်းအသုံးဝင်တာတွေပါလို့ကျွန်တော်ကြီးတဲ့လူတွေအတွက်လည်းအသုံးဝင်တာတွေပါပါတယ်။စိုင်းသေးသေးတွေကစားပြီးစိုင်းကြီးကြီးအများကြီးအသုံးဝင်မှာပါကြိုးရှိမှာပါ။တတိယအကြိမ်လာရောက်ပြတ်တဲ့ဒီပြပွဲမှာမြန်မာအချက်ပြုတ်ဆိုင်ရာပြပွဲမြန်မာနိုင်ငံလုံးဆိုင်ရာဘာရီစတာတကွန်ဆိုင်ပြိုင်ပွဲနဲ့အစားအစာဘေးကင်းလုံခြုံရေးဆိုင်ရာဆွေးနွေးပွဲအပြင်ပထမအကြိမ်မြန်မာအမျိုးသားအစားအသောက်သိပ္ပံဆိုင်ရာညံစမ်းဗဟေတိပြိုင်ပွဲစတဲ့အစီအစဉ်တွေကိုလည်းထည့်သွင်းထားပါတယ်